ဖြစ်တယ်ပေါ့။တော့ကမှာစိတ်မပါရင်ဘာတစ်ခုမှလုပ်လို့မရဘူး။ဒါကြောင့်မို့မြတ်စွာဘုရားကဆုံးမဩဝါဒပေးတဲ့အခါမိုင်းစင်တာတီချင်းလို့ဆိုစိတ်ကိုဘိုးပြုတ်ပြီးတော့ဆုံးမဩဝါဒ။လူတွေရဲ့စိတ်ဟာတစုံတစ်ခုပြောတော့မယ်ဆိုရင်လည်းစိတ်ထဲမှာပြင်ကျန်စီတာပဲဖြစ်တယ်။ကျန်စီပြီးတော့မှပြောတယ်။တစုံတစ်ခုလုံးတော့မယ်ဆိုလို့ရှိရင်လည်းစိတ်ကူးပြီးတော့လုပ်တာပဲဖြစ်တယ်။
Wutta Sura is a Kalonga. Lepat needed Sweat Tibet with Jor. Lepat needed. D. A Jodaku lo la lo. A Lodaku load. Lojenaga the coop. Lotaga the coop. Lojemu or Jamu be the load day. Lojenago, Jamian Joy and Gilida Wolo Court. From Yadavi Loba Magan needed Buddhus and Bogoriha. Lojene Sura. Loba and Lojan option. Lojin Yindi, Gilida Wolo. Gilida Wolo Chili Lojin, Lojin Sura, come out option. Come out option, Chenya. Kaya, a Jodia Sura, we back out option. Edo. Lojene, Lode Yard. Tabiro, Lujemiane, Talobiane, Tayabiane, Sobiro. D. So only a dreamer, Luria le Babido, nature. Erelo leban needed a chamber. Then they are emma, Senachi. Belong Gonza had a boa with Pippi. A Gonza has a boa, Balelo Bioma solution. Did then they are emma, Chana Zombo, no Bioma, so you know. Do what gain up on no Piore? No. Dukari, don't want peace on it. Jama pong the cook. Rodida, same in a pomoa of Yomesu, Niwatinya, Nandinya, and up pombo. Eddie Boha, Danagudo Nelemeon, I move, Dila Kudo Nelemeon, I move. The Vatachis and Lusore. Dubongo Yawsi, Nine, Niwatinya, Nandinya, and Nasur, Samuel Atobi Yashilama, Eddie Yaw. Pony dema, a con zombo, a mean zombo, no to do your. A chana zombo, tuba gainabo. Eddie, that mean zombo, so in the one thing, another yanabo. Oh, Eddie, look, done the yard, my she needed a chamber. Gandhi yet sons of move, McKinney dredger. Gandhi got sons of move, be like her. Chana to go with Yazida, money. Dodo. Gandiga Pandita like Chanarema, Pari Bala, also Ujin Najin teaching the Bala. Mulula Daddy Barney. Then they are Emma Sorosi. Chili, Luba Luciana, Yavalo eats of me, Gudoka Mulod. Tana Gudoa, Jobi, Dila Gudoa, Jobi. Tana Gudo, Dila Gudo, she de Bogu Yau, Lubongo Yau Lad. We gone fagging, Dad me, Shellade. Siva osa pies on it, jam mare, that she did, Luchil Lugin bore. What did you achieve, lady? A gowny, Gandiaga, Pandi be later, Gangon later, Wigger, Chanare, Miva, Ama, Dom Wid. With the dredge on Gudo Gamuri, except you alone, I know so. Oh, Gangon, Lubio, Jar. Miva, let Danine, no, Chanare, jam mare. Erelu. We go again, that we ship video. Good of Gamuri, set video, low in low. Dodo, Eddie Gudu Gaye, a Joe Jesus, or a Teme, Malula Adari, Pari Bala. Jamare, so we mellow. The name be the name, and Ari, so you'll be the old man Lara Jaro. Do ya like the Kanagoji at the Pivy, old Lara? Era Jaro, Malula, at the Hapshila. Go yachin at Pawama, Malula at the Juchizuri, Malula at the Chetti, Pawella. A non beauty, Lurile, Biojare, no? A non beauty, Pioamelu, Omid, no by ma, Mamiolenari, Yayala, Elu, to do so, no? A non beauty, say Guyene, Hariha, a non beauty, Cato, say Guyene, I'm a chip fool. ပြောတယ်နေကြတယ်ပေါ့အဲ့ဒါမျိုးလို့ပဲလူဘဝမရခင်ကတော့လူဘဝရခြင်းညတယ်သို့တော့လူဘဝရလာတဲ့အခါမှာမကျေနပ်စရာတွေကဘာတွေပါလာတော့မတီးမြဲတာမချေနပ်စရာကိုကနုနုနေနေငငယ်ရွယ်ရွယ်အာအင်ပြဖြူလှလှပပတဘဝလုံးနေခြင်းပဲမြေဒီသားဒီသမီးဒီမိသားဆိုနေတိုက်တိုင်ဝဝနေခြင်းပဲ เนียล่ะสมเนียตะเพียงๆโอเมนล่ะเด้กูไม่ผิดฉินน่ะฤทธิ์ผิดล่ะเด้ไม่ผิดฉินน่ะผิดหลุดตัดနိုင်ดล่ะสอไม่ตัดနိုင်เนาะตู้บาวะได้มั้ย
Urago Caguelulemia Nara Gule Caguelulumia. Now, so jalousy. Chicken lava resure, midasu. By sine sure, say she yerna, I say move beside alone. Sooner be room, yes, in alone, may be the daughter. Oh. Gamble out, gong gong. Now, so ma. ซูเน่เวเยใส่ตัวอะไรตันเนี่ยหาได้มาดีได้มั้ยเผ่มาผิดเนี่ยปกติอะไรโทษดูเวนอกซ้อมมาไอ้ฉันน่ะลาบาเลยสุดะบ่มมาซ้มขวาเลยอ่ะป่าตัวนัดเนี่ยยောက်เนี่ยนัดดีเลยนอกซ้อมมาเล่นหล่นเลยอ่ะเนาะนัดดีเนี่ยสุดะရှင်นัดสุดะตัวก็ลูลุไม่อู้เด้นัดดีอ่ะ อัตถะจี้ลิปูပြီးတော့นุบอยู่ดิตอกเปียงนี่นักกะทุกขณะเนี่ยไม่ดูทุกขณะก็อัตถะอยู่จี้ล่ะ90 60จ้อล่ะเองโอเมนยินยอล่ะสเวณีผิวล่ะเนี่ยตวาดิจูดิปีดิต่นอยู่เส้นนี่อยู่ยืนล่ะนั่นจ้ะတော့ไอ้เรื่องไม่รู้อัตถะจี้ลิปูล่ะลิปูนโกปูจี้ลิดิโลล่ะโตดอไอ้เรื่องโหรู้โกจี้เนี่ยนับเผ่ผิดอ๋อเนาะ ตีนี้ซีบีဆိုတော့နောက်ဆုံးတနေ့ဆိုတာကျောင်းရတယ်နောက်ဆုံးတနေ့ကျုံတော့မယ်ဆိုရင်သူ့မှာဆိုင်းနေပြလာပါးရီဆိုင်းနေပြလာတော့ဆိုအခုလိုလွေရသေးကြီးလို့မပူမအိုက်ဖဲနဲ့သူကဈိုင်းညာချွေးတွေယူတယ်เนาะဈိုင်းညာချွေးယူသူဝတ်ထားတဲ့အဝတ်ကဘယ်တော့မှဖွဲ့ရတာမရှိဘူးဘယ်တော့မှလောင်ဒရီပေးရတာမရှိဘူးခါတိုင်းသူဝတ်ချင်တဲ့အတိုင်းအများရန်တောက်ပြောင်းနေတယ် အဲ့ဒါတွေကနည်းနည်းညှိုးနွမ်းလာအဝတ်ကနွမ်းလာပန်းထားတဲ့ပန်းတွေကလည်းပဲနွမ်းလာအသားရည်ကလည်းပဲခရိုင်လိုမဟုတ်ဘူးအသားရည်ကနည်းနည်းမွဲချောက်ချောက်ကလေးဖြစ်လာအရင်ကလိုစိုးပြေးဝင်းလက်ပြီးတော့မနေပဲနဲ့အသားရည်ကညှိုးနွမ်းရော်ရင်လာနေရာထိုင်ရတာမပျော်တဲ့စိတ်တွေပေါ်လာအဲ့ဒါနတ်တွေတည်မယ်ဆိုတဲ့ပုံပါနမိတ်လို့ပြော တချို့နတ်တွေတော့အကုန်လုံးသိချင်မှသိမှာဘုံတို့ကြည့်တဲ့နတ်တွေဟာအဲ့ဒီသင်္ကေတနဲ့သူတို့သိတော့မယ်ဆိုတော့သိရတယ်ဂျန်နဲ့နတ်တွေကတော့ပြုတ်ခနဲ့ဆိုလေတိုက်တဲ့အခါမှာဖျောင်းနိုင်လေငြိမ့်သွားတယ်လို့ငြိမ့်သွားတာသူတို့ကဒါမှမဟုတ်နတ်တွေကြတော့မသားချရတယ်လို့မရှိဘူးဘာလို့မရှိတော့ဆိုသူတို့ခန္ဓာကိုယ်ကအစာစားလို့ရတဲ့ခန္ဓာကိုယ်ကြီးမဟုတ်ဘူးကံကဖန်တီးထားတဲ့ကမ္မဇယုတ်
ဒါမို့လူတွေရဲ့မြင်ခွင်းမှာမရှိဘူးနတ်ကိုလူတွေရဲ့မမြင်ရဘူးမြင်ရတာတော့နတ်ကတော်ပဲမြင်နော်ညကတော့ပြောတာပဲရှုံနေကြနတ်နဲ့တခါမှတခါပြောတာမရှိဘူးအဲ့တော့နတ်ဆိုတဲ့ခန္ဓာကိုယ်ဟာအင်္ဂါမသိမ်မွေ့နူးညံ့နေသည့်အတွက်ကြောင့်သူတို့ဟာသူတို့ခန္ဓာကိုယ် လူတွေရဲ့မျက်လုံးကမမြင်နိုင်ဘူးတဲ့လူတွေမမြင်ရတာတွေဆိုတာများတော့ရှိတယ်လေလေတိုက်တာသိတော့လဲလေကိုလူကမမြင်ရဘူးလေအဲ့ဒါလို့မမြင်ရတဲ့အရာတွေရှိတယ်အဲ့တော့နတ်ရဲ့ခန္ဓာကိုယ်ကအလွန်သိမ်မွေ့နူးညံ့ပြီးတော့လူတွေရဲ့မြင်ကွင်းကိုရောက်မလာဘူးလူတွေနဲ့ထိလို့တွေ့လို့ဂိုင်လို့လည်းမရဘူးရုပ်ချမ်းဖန်ဆင်းမှရတယ်တခါတော့ကဖြမာကြီးတူဟာလူပြေရောက်လာ ညဆော့ဘုရားကိုဖူးကျင်လို့လာခဲ့တာညဆော့ဘုရားရှေ့မှာသူကမတ်တရက်တယ်မတ်တရက်တဲ့အခါမှာသူခန္ဓာကိုယ်ကြီးကကျမ်းပေါ်မှာမြုပ်ဝင်သွားတယ်ရလို့မရဘူးရမယ်ကြိုးစားလိုက်မြုပ်ဝင်သွားလဲရမယ်ကြိုးစားလိုက်မြုပ်ဝင်သွားတော့ညဆော့ဘုရားကမဟုတ်ဘူးမင်းလူပြေနဲ့တင့်လျော်တဲ့ရုပ်ကိုဖန်ဆင်းလိုက်အဲ့ဒါမှရလို့ရမယ်ဆိုလူပြေနဲ့တင့်တော်တဲ့ရုပ်မျိုးဖန်ဆင်းရ စီများလောင်းချလိုက်ရင်စိတ်ဝင်သွားတယ်လို့ပေါ့ခေါင်းထဲမှာစီလောင်းလိုက်မယ်ဆိုစီကစိတ်ဝင်သွားမှာစီကအပေါ်တင်းနေမှာမဟုတ်ဘူးခေါင်းထဲမှာဆုတ်ပြီးဝင်သွားမှာတဲတဲ့ရေလောင်းလိုက်လို့ရှင်လေရေကလည်းတဲတဲ့စိတ်ဝင်သွားမှာအဲ့ဒါမျိုးလို့ပဲသူတို့ခန္ဓာကိုယ်ကဒီရုပ်ချမ်းပေါ်မှာရလို့မရအောင်ရလို့မရသည့်အတွက်ကြောင့်ရုပ်ချမ်းဖန်ဆင်းလိုက်ရဖန်ဆင်းလိုက်တဲ့အခါမှာရလို့ရတယ်
ကံကောင်းလို့ရလာတဲ့ဘဝဟူသမျှမှာအစိုးရပါလာတယ်ရှောင်လွယ်လို့မရဘူးအဲ့တော့တန်တရားထဲမှာဘလောက်ပဲကံကောင်းနေပျော်ပျော်နောက်ဆုံးဟာလူဟာထိုဘဝတည်မြဲတာမရှိသေးတဲ့အတွက်ကြောင့်အလုံးဆုံးခွာပြီးတော့သွားဆုံးခွာပြီးသွားအဲ့တော့တန်တရားထဲမှာဘယ်ဘုံမဲရှာရှာ30ဘုံတွေကဘယ်ဘုံမဲရှာရှာမသိတဲ့ဘုံဆိုတာမရှိဘူးအဲ့ဒီမဲ့အကုသိုလ်တွေအကျိုးကိုခံစားရတဲ့ဘုံကတော့အပယ်၄ဘုံပဲကုသိုလ်ရဲ့အကျိုးကိုခံစားရတာလူပြည့်ရဲ့နတ်ပြည့်၆ထပ်ရဲ့ပြမဘုံ၂၆ဘုံအဲ့ဒါတွေကကုသိုလ်ရဲ့အကျိုးကိုခံစားဒုက္ခအကျိုးခံစားရတဲ့ဘုံကအရေးအတွက်အားဖြင့်အလုံးနဲ့တဲ့ငရဲတရိစ္ဆာန်ပြိတ္တာသူတကယ်သို့သောဥယျအစမတန်များ ဥယျစမတန်လူတွေကထင်ကြတယ်တစ်ခါလေမိကုန်းနေမေးကြတယ်မနုဿတ္တဘောလူဖြစ်ဖို့ခဲနေလို့ပြောတယ်တဲ့ဒီကနေ့ခေတ်မှာလူဥယျတွေတိုးတက်နေတယ်တန်ပေါင်း9000ကျော်သွားပြီနောက်မကြာခင်မဲ့တန်ပေါင်း10000ကိုတောင်1000လိမ့်မယ်ပေါ့အဲ့တော့လူဖြစ်ရခဲ့တဲ့ဆိုတာဟုတ်ပါမလားတန်တရားဖြစ်ကြမေးကြတာက သူကနှိုင်းရှင်မကြည့်လို့သာပြောနေတာပါလူတွေဘလောက်ဥယေတိုးတိုးပွဲစိတ်တွင်တွင်မိပါမလားကဲစဉ်းစားကြည့်အလုံးငကြောဆိုတာစားဘူးတာပဲငပုံနာသွားစားခြင်းငပုံနာမှာဘိုက်ကလေးနဲ့အများတာငပုံနာဆိုတဲ့ငါအဲ့မှာငါဥအများတန်းပါတယ်မဟုတ်လားတကောင်ကဥတဲ့ဥဟာတန်းချီရှိ အဲ့တော့ငါးတကောင်ရဲ့မွေးဖွားနှုန်းဟာတန်းချီရှိတယ်လူတယောက်ရဲ့မွေးဖွားနှုန်းက၄ဦး၅ဦးတည်းမပိုဘူးအလွန်ရှားတယ်အဲ့တော့အဲ့ဒီနှုန်းနဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်ငါးတမျိုးတည်းတည်းပဲငါးတကောင်သည်တန်ပေါင်းများစွာသောငါးတွေကိုမွေးဖွားနိုင်တယ်ပေါ့အဲ့နှုန်းနဲ့ကြည့်မယ်ဆိုရင်လူဦးရေနဲ့ငါးဦးရေပဲများမလဲဟောက်ရေများတယ်အဲ့ဒါကြောင့်မလို့ လူဖြစ်ဖို့ခက်တယ်ဆိုတာနှိုင်းရှင်ကြည့်ရတာတရိစ္ဆာန်တမျိုးတည်းပြောတာတရိစ္ဆာန်အမျိုးပေါင်းများစွာ species လို့ခေါ်တယ်မျိုးတွေအများကြီးရှိငါးတောင်မှာပဲအမျိုးပေါင်းများစွာဗမာပြည်ကလူတွေတောင်မှာငါးမျိုးတွေဦးတော်တော်လေးသိကြတယ်ငလူတို့ငလဲတို့ငဘတ်တို့ငချင်းတို့ဆိုတာဟုတ်တယ်မလားငါးတောင်မှာနာမည်အမျိုးမျိုးတက်ပြီးတော့နာမည်ပေးထားလူတွေကပေးတယ်ပါငါးတွေကတော့သူ့ကိုယ်သူငချင်းလို့သိမှာမဟုတ်ပါဘူးနော် လူတွေကစားကောင်းတော့မှတ်ထားတာဖြစ်လိမ့်မယ်အဲ့ဒါလို့တိရိစ္ဆာန်လောကကြီးဟာမွေးဖွားနှုန်းကအလုံးကိုမြင်မာတယ်ဒါကြောင့်မလို့လူဘဝတော့ရခဲ့တာမနေသို့သောကုသကံကြောင့်ရလာတဲ့ဘဝသီဖြင့်တည်မြဲတဲ့ဘဝမဟုတ်ဘူးပြောင်းလဲရဖိုးကြီးတို့လူဘဝလူတွေဟာတနှစ်ပြီးတနှစ်တနှစ်ပြီးတနှစ်ဟာ ကြီးထွားလာပြီးနောက်ဆုံးကျတော့အိုမင်းရင်းရောပြီးသေဆုံးခြင်းနဲ့ဆုံးသက်သွားတာအဲ့ဒါကိုမမေ့ရနော်အဲ့တော့ကံတရားရှိနေသမျှကံကောင်းတယ်လို့ပဲပြောပြောကောင်းတဲ့ကုသိုလ်ကံတွေလုပ်တယ်လို့ပဲပြောပြောတန်တရားတဲမှာဆိုလို့ရှိရင်အခုလို့နောက်ဆုံးမှာဒါနဲ့ပဲအဆုံးသတ်မှာအိုတယ်နားတယ်သေးတယ်ဒါနဲ့ပဲအဆုံးသတ်မယ်ဆို အဲ့ဒီဘက်ကကြည့်လိုက်မယ်ဆိုရင်စိတ်ပြည့်စရာကြီးမကောင်းဘူးလားကောင်းတယ်ကုသိုလ်ကံကြောင့်ဖြစ်ရပေမဲ့လို့ဗြဟ္မာဘုံဖြစ်ကုသိုလ်ကံကြောင့်ဖြစ်တဲ့ဆုံးတော့တဏ္ဍာရှင်သေဦးမှာပဲနတ်ပြည်ရောက်လဲတဏ္ဍာရှင်သေဦးမှာပဲအဲ့တော့ဘယ်ဘဝမှာအသေးလို့တာမရှိတော့30ဘုံထဲမှာကံကောင်းနေဆိုတဲ့ပုဂ္ဂိုလ်တွေဟာလည်းပဲအလုံးဟာသေဆုံးခြင်းနဲ့ပဲဆုံးတတ်ကြရတာဖြစ်တ
ဒါကြောင့်မို့လို့ဒီကံတရားတွေကုံသွားပြီဆိုလို့ရှင်တော့နောက်တစ်ခါခန္ဓာဖြစ်မှာမဟုတ်ဘူးဒါကြောင့်ကံတွေကိုဖယ်ရှားပြဖို့လိုတယ်ဖယ်ရှားတဲ့အခါမှာကောင်းတဲ့ကံလည်းဖယ်ရှားမယ်မကောင်းတဲ့ကံလည်းဖယ်ရှားကောင်းတဲ့ကံကိုမကောင်းတဲ့ကံကိုကောင်းတဲ့ကံနဲ့ဖယ်ရှားတယ်ကောင်းတဲ့ကံကိုကြတော့
ကောင်းတဲ့ကံနဲ့အစွမ်းထက်တဲ့ကံနဲ့ဖယ်ရှားတယ်ဖယ်ရှားတယ်ဆိုတဲ့နေရာမှာကံကိုကံနဲ့တိုက်ရိုက်ဖယ်ရှားတာလားဆိုတော့မဟုတ်ဘူးဘုရားရဲ့ချင်းစင်မှာကံကိုဖယ်ရှားခြင်းကိလေသာကိုဖယ်ရမှာဖြစ်တယ်နော်ကိလေသာကိုဖယ်နိုင်မှကံကိုဖယ်တာဖြစ်တယ်ကြည့်လေပရိစ္ဆေသမုပ္ပါဟောထားတာချစ် အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယအဝိညာဉ်အဝိဇ္ဇာဆိုတာရှိနေတဲ့မြတ်ကာလပတ်လုံးသင်္ခါရဆိုတဲ့ကံတရားတွေရှိနေဥမ္မာဒီနေရာမှာသင်္ခါရဆိုတာကံကိုပြောတာတဝိသင်္ခါရကသင်္ခါရကိုပြောတာမဟုတ်ဘူးဘဝကိုဖန်တီးတဲ့ကံတရားတွေအဝိဇ္ဇာဆိုတဲ့ကိလေသာရှိနေတဲ့မြတ်ကာလပတ်လုံးဘဝကိုဖန်တီးတဲ့ကံတရားတွေရှိနေဥမ္မာ အဝိဇ္ဇာဆိုတဲ့ကိလေသာဘဝကိုဖန်တီးတဲ့ကံအဲ့ဒီကံနှစ်ခုအဲ့ဒါနှစ်ခုပေါင်းဆက်ပြီးတော့ဝိညာဏဆိုတဲ့သရေစိတ်လေးကိုဖန်တီးလိုက်ကြတယ်ဖန်တီးလိုက်တဲ့အခါကျတော့သရေစိတ်လေးနဲ့မှီပြီးတော့ယုတ်တိဏ္ဏနေဖြစ်လာယုတ်ဏ္ဏနေဖြစ်လာတဲ့အခါမှာယုတ်ထဲမှာဘာတွေပါလာတော့ဆိုမျက်စိနားနာလျှာကာယဆိုတာပါပြီးတော့စိတ်ပါ အဲ့ဒါတွေဟာမျက်စိပါဠိအတွက်ကြောင့်ပြင်မနဲ့ဆက်သွဲတယ်နှာခေါင်းပါဠိအတွက်ကြောင့်ပြင်မကအတန်နဲ့ဆက်သွဲပြီးတယ်လျှာပါဠိအတွက်ကြောင့်အရသာနဲ့ဆက်သွဲပြီးတယ်ကိုယ်ကာယပါဠိအတွက်ကြောင့်အထီးတွေ့နေဆက်ဆက်စိတ်ပါဠိအတွက်ကြောင့်ပြင်မကအတွေးအာယုန်နေဆက်သွဲပြီးတယ်ဟောဆက်သွဲသွားပရိသတ်သဘောပတ်ကလူရဲ့ဘဝကိုရှင်းပြထားတာချီ မသိလို့အမှန်မသိတာကိုအကြောင်းပြုပြီးတော့ကောင်းမှုမကောင်းမှုကိုပြုလုပ်တယ်အဝိဇ္ဇာပစ္စယသင်္ခါရအမှန်မသိမှုရှိနေတဲ့မြတ်ကာလပတ်လုံးကံတရားတွေရှိမယ်ကံတရားရှိရင်ကံတရားကအကျိုးထုတ်လိုက်မယ်အဲ့ဒီထုတ်တဲ့အကျိုးဒီဝိညာဏဆိုတဲ့ပရိသေတွေအကျိုးပရိသေတွေကစလိုက်ပြီးဆိုရင်နန္ဒီယုတ်တွေပါလာမယ်နာမရူပပစ္စယသလာရတဲ့နာဟောလူရဲ့ခန္ဓာကိုယ်မှာ အင်္ဂါယတ္တိပေါ်လာအဲ့ဒီအင်္ဂါယတ္တိပေါ်လာလို့ရှိရင်မျက်စိပါဠိအတွက်ကြောင့်အစင်းနဲ့ဆက်သွဲတဲ့တလာရဏပစ္စယဖတ်တော့ဟောတွေ့ကြုံနေရလာတယ်တွေ့ကြုံရတဲ့အခါကျဖတ်တာပစ္စယဝေဒနာခံစားမှုတွေရလာတယ်ဒါလူဘဝဆိုအတတ်နော်ပြောလိုက်မယ်ဆိုရင်အမေကမွေးလိုက်တယ်အမေကဘာကြောင့်မွေးတော့အမေကတော့အမှန်တော့မွေးပေးရ အဓိကအမွေးဝမ်းနဲ့ပို့လိုက်တာဘယ်သူနဲ့ဘယ်သူကပို့လာတော့ဆိုရင်ကိလေသာနဲ့ကံကပေါင်းပြီးပို့လိုက်တာနော်အမေရဲ့ဝမ်းနဲ့ရောက်သွားအောင်ကံနဲ့ကိလေသာကပေါင်းပြီးတော့ပို့လိုက်တာအဲ့ပို့တဲ့အခါမှာသူကမတန်ဆင်းရတဲ့အမေစီပို့ခြင်းနဲ့ပို့တယ်ချမ်းသာတဲ့အမေစီလည်းပို့ခြင်းပို့တယ်အဲ့တော့ကုသိုလ်ကံရှိတဲ့ပုဂ္ဂိုလ်တွေကြတော့ချမ်းသာတဲ့အမေစီပို့တယ် မကောင်းမှုအကုသိုလ်တွေများတဲ့ပုဂ္ဂိုလ်ကြတော့ဆင်းရဲတဲ့အမေစီပို့လိုက်လူဖြစ်တာချင်းတော့တူတူပဲသို့တော့ဆင်းရဲဒုက္ခရောက်တယ်ချမ်းသာတယ်ဆိုဖြစ်လာအဲ့ဒီမိခင်စီပို့လိုက်တဲ့လက်တွေဟာပရိသတ်သဘောပတ်မှာကြည့်မယ်ဆိုရင်အဝိဇ္ဇာနဲ့သင်္ခါရတို့အကြောင်းနှစ်ခုရှိတယ်အဲ့ဒီထဲမှာဒီအဝိဇ္ဇာဆိုတဲ့ကိလေသာဟာဘယ်သူနဲ့ပေါင်းဆက်တာတော့ဆိုတဏှာဆိုတဲ့ ကိလေသာနဲ့ပေါင်းစားတယ်အဝိဇ္ဇာရှိရင်တဏှာရှိတယ်တဏှာရှိရင်အဝိဇ္ဇာရှိတယ်ဒီလိုဆိုတယ်အဲ့တော့လူဘဝကိုတွန်းပို့လိုက်ပုံလေးကိုစဉ်းစားကြည့်လောက်ချံဖန်နေလိုက်တယ်ဘသူလောက်ချံဖန်နေလဲကိုယ်တိုင်အတိတ်ဘဝလှုပ်ထားတဲ့ကံတရားတွေကရေဒီဖြစ်နေတယ်အဲ့ဒီကုသနာမှာရှိနေတယ်ကောင်းမှုမကောင်းမှုတွေလှုပ်ထားတယ်အဲ့ဒီထဲကကုသိုလ်ကောင်းမှုတွေကအခွင့်ကြုံလာတယ်အခွင့်ကြုံလာတ
เนาะไอ้นี่มาตณหาก็ตบอจไล่ดิตบอจไล่ได้เฉยมากันตยาก็นี่ต้นปุไล่ตรุต้องอูเล่เตะฉะก็ตรุต้องอูเวอวิสสาก็อมันไม่ติอ๋ออมาโกเมียนนี่อ๋อวิสสาก็ผันนี้ไปไล่ดิผันนี้ไปไล่ดิเฉยมาลูจินสึกก็สึกก็ยึดตัวได้ตณหาก็ไอ้หลูยึดตัวได้คํามากันซ้อนอ้างก็นี่ต้นแท้ไล่ดิ
ဘဝတစ်ခုရတော့ဒီလိုဖြစ်တာเนาะအဲ့ဒါကိုမြတ်စွာဘုရားဟောတယ်အဝိဇ္ဇာနိဝရဏနာတဏှာတန်ရောစနာနာเนาะတန်တာဝိတံတန်တရတာတန်တရာခရီးသွင်းနေကြတဲ့ပုဂ္ဂိုလ်တွေဟာအဝိဇ္ဇာကအမှန်မသိအောင်ဖုံးပေးထားပြီးတော့တဏှာဆိုတဲ့ကျိုးကဆွဲခေါ်ရအောင်လူတွေဟာလိုက်နေကြတယ်အဲ့ဒီလိုဘဝတစ်ခုကိုရအောင် ဖန်တီးလိုက်တာတော့ကံပဲဖြစ်တယ်အဲ့ဒီသုံးခုပေါင်းစပ်ပြီးတော့ဘဝတစ်ခုဖန်တီးလိုက်ကြတာအဲ့ဒီသူတို့ဖန်တီးပေးလိုက်တဲ့မျိုးစေ့လေးကိုမှအမေကထိမ့်သိမ့်ပေးပြီးတော့လူဖြစ်လာတာဒီထက်ကအမေကလက်မခံဘူးဆိုရင်သွားပြန်ရောအမိုက်ပုံနဲ့ရောက်ချင်းရောက်တော့เนาะခုခေတ်အမေတွေအားလည်းပဲလက်ခံမှခံတာလေလက်မခံလို့ရှိရင်တော့အဲ့ဒါသွားပြန်ရော အဲ့ဒီလိုကံတရားရဲ့ဖန်တီးမှုကြောင့်လူတွေဟာမိခင်ဝန်ထဲကိုရောက်လာကြ။ရောက်လာပြီးတဲ့အခါမှာရုပ်ပုံလောပြင်းပြင်းဖြစ်လာပြီးဆိုရင်နာမရူပပစ္စယသလယရဏသလယရဏပစ္စယဖတ်သောဖတ်တာပစ္စယဝေဒနာလို့ဆိုစိတ်ခံစားချက်မှုတွေဖြစ်လာပြီးအရွယ်ရောက်လာပြီးဆိုတဲ့အခါကျဘာဖြစ်ခံစားမှုကိုလိုချင်တဲ့ဝေဒနာပစ္စယတဏှာဆိုတာတွေ ဖြစ်လာတဏှာပစ္စယဥပါဒနာလိုချင်တော့ဆွဲလန်းတယ်ဆွဲလန်းတော့ဘဝကိုတိဆောက်လာပြန်တယ်ဥပါဒနာပစ္စယဘောဆိုတော့တန်တရာကအဲ့ဒီတိုင်းနဲ့သွားနေတာเนาะအဲ့လိုသွားနေတဲ့ပရိစ္ဆတ်သမုပ္ပါဒ်တန်တရာကြီးတဲမှာလူတွေဟာဘာနဲ့ဆုံးသက်တုံးဆိုရင်ဇာတိပစ္စယဆရာမရဏဦးဇင်းတေချင်တယ်ဆုံးသက်အဲ့တော့တန်တရာထဲမှာဆိုလို့ရှိရင် ဒီအဝိဇ္ဇာကဥဆောင်ပြီးတော့ထုတ်လုပ်လိုက်တဲ့ကံတရားရဲ့ဆောင်ရွက်ချက်တွေဟာနောက်ဆုံးမှာတေခြင်းမှာပဲဆုံးတတ်ရတယ်ဆိုတာဘယ်ပုံမှာလဲလို့ဆိုရင်ဘုံတိုင်းမှာပဲဖြစ်တယ်ပေါ့ဒါကြောင့်မို့အဝိဇ္ဇာကိုဖယ်ရှားရမယ်အမှန်သိအောင်လုပ်ရမယ်ဖယ်ရှားပြီးကံကိုဖယ်ရှားဒါကြောင့်မို့ကံကိုဖယ်ရှားခြင်းလို့ရှိရင်ကိလေသာကိုအရင်ဖယ်ရှားမှာဖြစ်တယ် ကိလေသာကိုဖယ်ရှားခြင်းဖြင့်ကံတရားတွေဟာဖယ်ရှားပြီးသားဖြစ်တယ်။ဆိုပါစို့ကံဆိုတာမျိုးစေ့နဲ့တူတယ်။ကိလေသာဆိုတာအစိုးတတ်နဲ့မြေနဲ့အလားသဏ္ဍာန်တူတယ်။အစိုးတတ်ရဲ့မြေရဲ့အဲ့ဒီနှစ်ခုနဲ့မထိအောင်မျိုးစေ့လေးတစ်စေ့ကိုလုံးလုံးချုံချုံဖန်ပေါင်းကြောင်နဲ့ဖန်ဘူးထဲမှာထည့်ထားမယ်ဆိုရင်အပင်ပေါက်ပါမလား။ပေါက်နိုင်ဘူး။အဲ့တော့ကိလေသာ ကံတရားဟာလည်းပဲကိလေသာနဲ့ပေါင်းစပ်မှုမရှိအောင်လှုပ်ထားလိုက်မယ်ဆိုလို့ရှင်ကံတရားဟာအကျိုးမပေးတော့အကျိုးမပေးတော့ဘူးဆိုလို့ရှင်သူကမျိုးစေ့အနေနဲ့အပင်ပေါက်လာမှာမဟုတ်တော့ဘူးလို့သူဆိုလို့တယ်ပေါ့နော်ဒါကြောင့်ကံကိုဖယ်ရှားခြင်းစင်များဆိုတဲ့နေရာကံကိုဘယ်လိုဖယ်ရှားဖို့ကြိုးစားသလဲရသော်ဗျာနဲ့ခစ်ပြိုင်ပေါ်ထုံးခဲ့တဲ့ ပုဂ္ဂိုလ်ကနိခန္ဓနာတာပုဂ္ဂလို့ခေါ်တယ်ဒီကနေ့ခေတ်အိန္ဒိယမှာသူ့ကိုကိုးကွယ်တုံးမှရှိသေးတယ်เนาะအိန္ဒိယရောက်ဖို့တဲ့ပုဂ္ဂိုလ်တွေတွေ့လိုက်ချင်းဖရာလို့ခေါ်တယ်မဟာဝီရသူ့နာမည်မဟာဝီရလို့ခေါ်ဘုံဘေဘက်မှာဆိုရင်သူ့ရဲ့ရုပ်တုတွေလမ်းလိုက်ကောင်းမှအကြီးကြီးတွေလှုပ်ထားเนาะတခါတခါဗုဒ္ဓဘိက္ခယာမှာဂေါတမဗုဒ္ဓထိုင်းနေတဲ့ပုံစံမျိုး ဒီယုတ်တုတွေဂေါတမဗုဒ္ဓယုတ်တုနဲ့ရောပြီးရောင်းတာရှိတယ်ပမာတွေကမသိတော့အဲ့ဒါဝဲလာတယ်ဝဲလာတတ်တယ်သူကဘာကွာတော့ဆိုရင်ဂေါတမဗုဒ္ဓမှာသင်္ကန်းပါတယ်အဲ့ဒီဂျိမ်းဖျားကသင်္ကန်းမပါဘူးเนาะသင်္ကန်းမပါရုံနဲ့မကဘူးသူ့ရဲ့ယင်ဘက်မှာစွာစတိကာဆိုတဲ့စัจ ဆွာစတိကာလို့ခေါ်တယ်အဲ့စัจ္ကြတစိတ်လေးအဲ့ဒါလေးပါလို့ရှင်ဒါဂေါတမဗုဒ္ဓယုတ်တုမဟုတ်ဘူးမဟာဝီရရဲ့ယုတ်တုလို့ထိုင်မုံထိုင်နီးတွေအကုန်တူတူပဲပုံစံတူတူပဲအိန္ဒိယဗုဒ္ဓဂယာမှာဒါတွေရောင်းတယ်เนาะအဲ့တော့ဘုရားဗုဒ္ဓယုတ်တုနဲ့မဟာဝီရယုတ်တုမကွဲတဲ့အခါကျတော့ဝဲလာမိတတ်တယ်ပေါ့အေးအဲ့ဒီမှာ
ကနေ့ခေတ်ထီအောင်အိန္ဒိယနိုင်ငံမှာကိုးကွယ်တုန်းကမဟာဝီရဂေါရမဗုဒ္ဓနဲ့ခေတ်ပြိုင်တော်တော်ဂေါရမဗုဒ္ဓနဲ့အသက်ကြီးတယ်သူကအသက်ကြီးတယ်သူလည်းမင်းမျိုးမင်းနွယ်ကနေပြီးတော့တောထွက်ပြီးတော့သူတို့ချိန်ဖျားဖြစ်တာချိန်ဘုံကြီးเจ้าနေဘုရားသာเจ้าနေနာမှာရှိတယ်ဒါပေမဲ့ချိန်ခိုင်းကနှကိုင်းရှိတယ်ဆွေတံပရာဆိုတဲ့ခိုင်းကဆွေတဆိုတာတေတာအဖြူဝတ်ဝတ်တယ် สวดตัมปราဆိုတာဒိဋ္ဌအဖြူဝတ်ဝတ်တယ်ပိဖြူဝတ်တယ်နောက်တစ်ခါဒိရှံပရာဆိုတာဒိရှဆိုတာအယမျက်နှာအံပရာဆိုတာအဝတ်ဒိရှံပရာဆိုတာအယမျက်နှာလင်အဝတ်ဆိုတာသူကအဝတ်မပါဘူးเนาะဝတ်လစ်စလစ်နေတဲ့ခိုင်းကတခိုင်းနှစ်ခိုင်းရှိတယ်အဲ့တော့တခါတော့ကတော့မြင်လိုက်ရချိန် ไทม์พุ่งนี้ตัวตั้วไปแล้วเดลิเวชั่นย้ายถ่าดาป่ะล่ะตะคามเห็นแล้วอ่ะเออแล้วเจ๋งพยาก็กระเนิดที่โกเว้ยไอ้เจ๋งพยาเนี่ยอสงมาเตียรี่หาอินเดียနိုင်ငံมาชื่อนี่ตรงมั้ยဖြစ်တယ်ပေါ့အဲ့တော့သူကလည်းပဲဘာအတွက်ကျင့်တာတော့ဆိုလို့ရှင်ကန်းကုံအောင်ကျင့်တာကန်းနေကိုဖယ်ရှားဖို့ကြိုးစားတာသူလည်းမြင်တယ်ဒီကန်းနေရှိနေတယ်ဗျာအိုချင်းနာချင်းသေးချင်းမလွတ်နိုင် ဒီကံနေကိုဖယ်ရှားမယ်ဆိုပြီးသူလည်းလုပ်တယ်အဲ့တော့သူကံဖယ်ရှားနေကတော့ဘယ်လိုဖယ်ရှားတော့လို့ဆိုဒီဘုရားစာပေထဲမှာမှတ်တမ်းတင်ထားတာပါတော့စေပုရဏန္နံကမ္မနံတပ္ပတာဖြန်တိဘောင်းသူကအတိတ်ဘဝကလုတ်ခဲ့တဲ့ကံတရားတွေမှန်သမျှကိုတဲ့ ပင်မခဲရင်းစွာချင့်တဲ့တပ္ပဆိုတဲ့အကျင့်ကိုချင့်ပြီးတော့ဖယ်ရှားတယ်လို့သူတို့ဆိုနော်ဥရဏန္နံကမ္မနံတပ္ပတာဖြန်တိဘာဝံနော်သူတို့ဖယ်ရှားဖို့ဖယ်ရှားနေနော်ကံကိုဖယ်ရှားချင့်စင်များဆိုအဲသူတို့ဖယ်ရှားတာကကံဟောင်းကိုပင်မခဲရင်းစွာချင့်ပြီးတော့ဖယ်ရှားတယ်ဒါတစ်ခု ဆိုလိုတာကခွေးဖြစ်စေနိုင်တဲ့ကံကိုခွေးလိုနေပြီးကျင့်ပြီးတော့ဖယ်ရှားလိုက်တယ်ပေါ့ကြိုတင်ခံလိုက်တဲ့သဘောပေါ့နော်အဲ့တော့ပင်ပန်းမှာဒုက္ခရစရိယာအကျင့်တွေကိုကျင့်ပြီးတော့ကံဟောင်းတွေကိုပျောက်အောင်လုပ်တယ်ကံဆိုတာအကျိုးခံစားပြီးရမှအရှိန်ကုန်တာဆိုတော့အဲ့ဒီသဘောနဲ့တူတယ်ကံတရားကိုပင်ပန်းမှာဒုက္ခရစရိယာ ခဲခဲရင်အကျင့်တွေကိုကျင့်ပြီးတော့ဖယ်ရှားတယ်သူတို့ခဲခဲရင်ကျင့်တဲ့အကျင့်တွေဟာမေတ္တာမများတယ်ဘုရားစာပေထဲမှာဖော်ပြထားတဲ့ကျင့်စဉ်တွေတို့ရဲ့တပအကျင့်တွေအလွန်ပဲပြင်းထန်ချို့ဆိုလို့ရှင် squatting လို့ခေါ်တယ်ဒီဆောင်းညောင်းထိုင်ပြီးတော့တက်တလုံးဆောင်းညောင်းထိုင်ပြီးတော့နေတာနေနိုင်မှာမလားနေနိုင်ပါဘူးနေနိုင်တက်တလုံးဆောင်းညောင်းထိုင်အဲ့ဒီအကျင့်တွေအကျင့် အဲ့လိုအေးပြီဆိုတဲ့အချိန်မှာရေချိုးတယ်မကောင်းမှုအကောင်းတို့တွေမျောတယ်ရေချိုးတယ်ပူပြီဆိုတဲ့အချိန်မှာမီးလုံတယ်ဆိုတဲ့တပတ်အချက်မျိုးတွေအဲ့လိုကျင့်တာဒီအချက်နေနဲ့ကံဟောင်းတွေကုံအောင်လို့ဆိုပြီးတော့သူတို့လှုပ်ချတာဖြစ်တယ်ဒါဖြင့်ကံအသိကိုတော့ဘယ်လိုတားတော့ဆိုရင်နဝနံကမ္မနံ အကရဏတိဒုက္ခတာကံတိတ္တိကိုကြတော့သူတို့ကမလုတ်ဖဲရှောင်တယ်မလုတ်ဖဲရှောင်ပြီးတော့ဖြစ်နိုင်တဲ့အကြောင်းတရားတွေမှန်သမျှကိုဖယ်ရှားပြစ်တယ်ပေါ့ဒါကြောင့်မို့ကံဟောင်းကိုတော့သူတို့တပအကျင့်ကိုကျင့်ခြင်းဖြင့်ဖယ်ရှားတယ်ကံအသိကိုမလုတ်ဖဲနေခြင်းအပြင်ကံအသိတွေကိုဖယ်ရှားတယ်အဲ့လိုဖယ်ရှားလိုက်တဲ့အခါကျတော့ဘာဖြစ်လို့ဆို ကံမက်ခရာဒုက္ခခရောကံကုံသွားလို့ရှိရင်ဒုက္ခဆိုတာကုံသွားရောတဲ့
ဒုက္ခကုန်လို့ရှင်ဒုက္ခခရာဝေဒနာခရောဒုက္ခကုန်လို့ရှင်ဝေဒနာကုန်တယ်လို့သူကဒီလိုယူဆတယ်နော်ဒုက္ခခရာဝေဒနာခရောဝေဒနာခရာတပ္ပံဒုက္ခနေစိဏံတဏှာဝိစေရီကြုံသမ्याတွေအကုန်လုံးပြီးသွားနော်ကမ္မခရာဒုက္ခခရောခံကုန်သွားလို့ရှင်ဒုက္ခတွေကုန်မယ်ဒုက္ခခရာ ဝေရณะခယောဝေရณะဒီကုံသွားမယ်ဝေရณะခယောတပ္ပံဒုက္ခနေစိဏံဘောဣတတိအဲ့ဒီလိုမဟာဝီရနိဂန္ဓဖရာကဒီလိုခေါ်တယ်သူလဲကံကုန်နဲ့အကျင့်ကိုကျင့်စင်နေဘူးချမှတ်ပြီးတော့အဲ့ဒါလိုကျင့်ခိုင်းနေသူကျင့်ခိုင်းနေအဲ့ဒီနီးနဲ့သူတို့အကျင့်မှာကျင့်အဲ့ဒါနဲ့ပတ်သက်လာလို့ ရှင်အနန္ဒမထေရမြတ်ကဝေတာလီမြို့မှာမဟာဝနလို့ဆိုပြီးတော်တဲ့မှာသရင်သုံးနေတဲ့အချိန်မှာမြို့တဲကအဘယဆိုတဲ့လက်ဆွေမင်းသားရဲ့ဒီပန္ဒိတကုမာရလို့ဆိုတဲ့လက်ဆွေမင်းသားသူတို့နှစ်ယောက်ဟာဘာသာရေးစိတ်ဝင်စားကြတယ်ဘာသာရေးစိတ်ဝင်စားပြီးတော့နိဂန္ဓရဲ့အဆုံးအမကို အဘယကမေးတယ်ဒီကနာရဲ့အဆုံးမနဲ့ပတ်သက်ပြီးသူသိတာဒီကနာဖရာကဘယ်လိုဟောတယ်ဆိုရင်နော်ဒီကနာဖရာကကံအတ္တတွေကိုကံအဟောင်းကိုအကျင့်နဲ့ဖယ်ရှားမယ်ကံအတ္တကိုမလုတ်ဖဲရှောင်ရှားမယ်အဲ့ဒီနီးနဲ့ကံကုန်ရင်ဒုက္ခကုန်တယ်ဒုက္ခကုန်ရင်ဝေဒနာဆိုတဲ့ခံစားမှုကုန်တယ်ဝေဒနာခုံဆုံးမှုကုန်ရင် တန်တရာဝဆင်းရဲဆိုတာလုံးဝချုပ်ငိမ့်သွားတယ်လို့သူကဒီလမ်းစဉ်ချမှတ်ပြီးတော့ချက်ချက်ရုပ်ကိုအထုတ်ခိုင်းနေတဲ့နော်အဲ့ဒီအထုတ်ခိုင်းတော့ဒီနေရာမှာဗုဒ္ဓဂေါတမကဘယ်လိုဟောပါသလဲဆိုမေကုံကိုရှာနာနာမေးတယ်နော်ဗုဒ္ဓဂေါတမအနေနဲ့ကဒီကံကုန်နဲ့ချင်းစဉ်ကိုဘယ်လိုဟောသလဲလို့ဆိုအဲ့ဒီမှာရှာနာနာမထေရမြတ်ကရှင်းပြတာတခုရှိ ရှာနာနာမထေရမြတ်ကရှင်းပြလို့ရှင်းပြတော့လို့ဆိုတော့သူကဒီကံကုန်အောင်ကျင့်တဲ့နီးနီးသုံးမျိုးရှိတယ်ဆိုတဲ့အကြောင်းရှင်းပြသုံးမျိုးရှိတယ်အဲ့ဒီကံကုန်အောင်ကျင့်တဲ့အကျင့်ကိုသူကနေဆရာလို့ခေါ်တယ်နေဆရာဆိုတာတွန်းလှန်ဖယ်ရှားခြင်းလို့အဓိပ္ပာယ် ကံတရားတွေကုံသွားအောင်တွန်းလှန်ဖယ်ရှားပြရမယ်။ဘာနဲ့တွန်းလှန်ဖယ်ရှားရမယ်ဆိုတာကိုရှင်အနန္ဒမထေရမြတ်ကရှင်းပြတယ်။ရှင်းပြတယ်နော်။အဲ့တော့သူရှင်းပြတဲ့ဟာကိုအနှစ်ချုပ်ပြောရမယ်ဆိုလို့ရှိရင်မြတ်စွာဘုရားရဲ့မဂ္ဂင်၈ပါးလို့ခေါ်တဲ့မရှိမပฏิပဒါနဲ့ရှင်းပြတာဖြစ်တယ်။မရှိမပฏิပဒါဆိုတာဘာနဲ့ဖွဲ့စည်းထားတော့ဆိုတော့သီလရဲ့တမာရီရဲ့ပညာရဲ့ ဒီသုံးခုနဲ့ပဲဖွဲ့စည်းထားတာပဲဖြစ်တယ်ကိုကျင့်သီလပြည့်စုံအောင်လုပ်ရမယ်စိတ်တည်ငြိမ်မှုတမာရီကိုစိတ်တည်ကြိုးကိုအထောက်အပံ့ပေးတဲ့အခါမှာပညာကျင့်စဉ်ကိုကျင့်ရမယ်သီလတမာရီပညာအဲ့ဒီသုံးမျိုးနဲ့ပဲဖယ်ရှားတယ်လို့အဲ့တော့ရှာနာနာကမြတ်စွာဘုရားချမှတ်တဲ့နေဆရာဆိုတဲ့ကျင့်စဉ်တစ်ခုဒီစကလုံးကိုသူတို့လည်းသုံးတယ်နေဆရာ နေဆရာဆိုတဲ့အဓိပ္ပာယ်ကတွန်းလှန်ဖယ်ရှားခြင်းကံတရားတွေကိုဖြည့်ဆည်းပြစ်ခြင်းဆိုတဲ့အဓိပ္ပာယ်ရအဲ့တော့ဘုရားမသာအနေနဲ့ကတော့ဟိုတော်တော်များများကတော့ကံကောင်းအောင်ကြိုးစားနေကြတာအဲ့တော့ကံတရားတွေကိုဖယ်ရှားပြစ်ခြင်းရောဘာလို့ရမလဲကံတရားတွေကိုဖြည့်ဆည်းပြစ်ခြင်းဘာနဲ့ဖြည့်ဆည်းရမလဲလို့ဆိုတဲ့အခါမှာဘုရားရှင်ကအကျင့်တရားနဲ့ကံတရားကိုဖြည့်ဆည်းရမှာဖြစ်တယ်ပေါ့
ဒီအပင်ပေါက်နေမှာပဲအပင်နေပေါက်နေလို့ရှိရင်ဒီအပင်ဖြစ်လာရင်ဝုံးမယ်နောင်းမယ်တေးဦးမယ်ဒီဟာမလွတ်တော့မလွတ်တော့လူဖြစ်လာရင်ဝုံးမယ်တေးမယ်နောင်းမယ်နတ်ဖြစ်ရင်လည်းတေးမယ်ဇမားဖြစ်ရင်လည်းတေးဦးမယ်နော်အဲ့ဒါလို့ကံတရားရှိနေတဲ့မြန်ကလပ်ပါလို့သေဆုံးခြင်းနဲ့ဆုံးသတ်မှာဆိုတော့ဒီကံတရားကိုဖယ်ရှားပြမှာဖြစ်မယ်ဆိုတော့ Yes, Abia. The Shannon Yes, Abia, Nilango.
ရှင်းပြတယ်နံပါတ်1အနေနဲ့ကိုချင်းတီလာကိုချင်းတီလာပြေဝအောင်ချက်သုံးခြင်းပဲဖြစ်တယ်ကိုချင်းတီလာဆိုတာဟာဒီကံကိုဖယ်ရှားတယ်ဆိုတဲ့နေရာမှာကံကိုတိုက်ရိုက်ဖယ်ရှားတာမျိုးမဟုတ်ဘူးတီလာချင့်ပြီးတော့တီလာနဲ့ကိလေသာကိုဖယ်ရှားလိုက်တာအဲ့တော့ကိလေသာကိုဖယ်ရှားတယ်ဆိုဘယ်ကိလေသာကိုဖယ်ရှားတာတော့ဆို กิเลสอ่ะอสินต้องเส้นชื่อดิอารมณ์ตริฐาจิบ่ยาอสินต้องเส้นเนี่ยผิดล่ะดิอสินต้องเส้นสรว่าอาชีกันอตวินเนี่ยมาดิที่ชื่อนี่เราสบารอรีเมนผิดคุกิเสียปัญญาสกาลเนี่ยเปลี่ยนเป็นโพซิทีฟผิดเนาะ ผิดนี่ล่ะอนุทยากิเลสตาแล้วขอคุกิตีเลยมะล่ะไอ้ฉัยมีโพซิทีฟตัวซีโปบีโปเนาะเอโปบีโพซิทีฟเสียตัวพี่แล้วเมดิคอลเช็คก็ตั้วลงได้คําว่าอภิเท่าไล่ได้เลยซีโปชื่อได้บีโปชื่อได้เนี่ยเปล่าไล่ได้หมดล่ะไอ้นี่โพซิทีฟผิดนี่ล่ะชื่อนี่ล่ะชื่อนี่ไปแม้ตัวถ้าจ่อตองจำหมู่ลงขึ้นมาลงล่ะ ဒီဘိုးထဲမှာမီးရှိပေမဲ့မီးကလောင်ကျမလောင်တာလေသူကသူအကန့်တလေးနဲ့ထားလို့ရှင်မီးဆိုတာရှောက်လောင်တာမဟုတ်ဘူးအဲ့ဒါမျိုးလို့ပဲရှိနေတာကိုဆိုလို့တယ်အဲ့ဒါကိုအင်္ဂလိပ်လိုတော့ line latent လို့ခေါ်တယ်အနုတယကိလေသာပရိယုဌာနာကိလေသာအနုတယကိလေသာဆိုတာပိုစစ်တစ်ကိုပြောတာเนาะပရိယုဌာနာကိလေသာဆိုတာအက်တီဗိတ်အက်တီဗိတ်ဖြစ်လာလှုပ်ရှားလာအက်တီဗိတ်ဖြစ်လာအေးနောက်တစ်ခုအဲ့ဒီလှုပ်ရှားလာတဲ့အခါမှာထပြီးတော့သူကကျွလွန်မှုတွေ အကျိုးတရားမှုတွေပေါ်လာပြီဆိုလို့ရှိရင်သူကဝိတိတ်ကမလို့ခေါ်တယ်ဝိတိတ်ကမလို့ခေါ်ဥပမာစဉ်းစားကြည့်ဖို့ဂက်စ်မီဂျစ်ဖူးလေးပဲကြည့်ဂက်စ်မီဂျစ်ဖူးလေးမှာထဲထဲမှာဂက်စ်ရှိတယ်တော်တော်မီးရှိလားလို့ဆိုရင်မီးမရှိဘူးအကြောင်းတစ်ခုလုံးနေတယ်မီးဖြစ်နိုင်တဲ့တတ္တိသူ့မှာရှိတယ် တရားယောဂအဲ့ဒီဂက်စ်မီဂျစ်ကလေးကိုဘိန်းလုံးလေးရနေဖိပြီးပွန့်လိုက်မယ်ဆိုလို့ရှိရင်မီးတော့ကလေးမဖြစ်ဘူးလားဖြစ်ပါဗျာအဲ့ဒါမီးဖြစ်နိုင်တဲ့အနေထားရှိနေတာနဲ့အနုတရားကိလေသာနဲ့တူတယ်အကယ်၍အဲ့ဒီမှာဂက်စ်တွေကုန်းနေတယ်ဆိုရင်မီးဖြစ်ဖို့မရှိတော့နော်ဂက်စ်တွေရှိနေတယ်ဆိုရင်မီးဖြစ်ဖို့အနေထားရှိတယ်တရားယောဂဖိပြီးတော့ချက်လိုက်တယ်ဆိုရင်မီးတော့ကလေးဖြစ်လာ အဲ့ဒီမီးတောင်ကလေးဖြစ်လာတာနဲ့ပရိယုဌာနာကိလေသာဆိုတာနဲ့အက်တီဗိတ်ဖြစ်လာတာနဲ့တူတူပဲလို့မှတ်တယ်အဲ့ဒီမီးတောင်ကလေးကလောင်စရာတွေကိုရှောင်းလောင်ပြီဆိုလို့ရှိရင်ဝိတိတ်ကမှာနော်အဲ့တော့ကိလေသာအစင်သုံးစင်မရှိဘူးလားရှိပါဘူးအစင်သုံးစင်ရှိတယ်ပထမအခြေခံအစင်ရှိတယ်ပြီးရင်လှုပ်ရှားလာတဲ့အစင်ရှိတယ်ပြီးရင်လောင်ကျွမ်းဖြစ်စီတဲ့အစင်ရှိတယ် အဲ့ဒါလိုပဲလူတွေရဲ့တဏ္ဍာမှာကိလေသာဆိုပါစို့လူတယောက်ဟာပြုံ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 နဲ့ဆက်ဆံရေးကောင်းတယ်အဲ့ဒီလိုပြုံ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 နေတိုင်းသူ့ကိုဒေါသမရှိဘူးလို့ပြောလို့မရဘူးနော်သူအခြေအနေတွေကောင်းနေသေးလို့ရှိရင်သူ့ရင်ထဲမှာတော့ဒေါသရှိတယ်ဒါပေမဲ့အဲ့ဒီချိန်မှာဒေါသဖြစ်ကလာရှိပါပါဘုရားအေးတယောက်ယောက်ကနေပြီးတော့သူ့ကို နှစ်ဖူးကိုဒုန်းနဲ့ရိုက်လိုက်မယ်သို့မဟုတ်ဆဲလိုက်မယ်ဆိုရင်သူ့ဘာဖြစ်လာဒေါသပေါက်ထွက်လာခုနကတုန်းကဒေါသသူ့ရင်ထဲနှလုံးထဲမှာဒေါသမပယ်သေးတာကအနုတယနော်မပယ်သေးတာပိုစစ်တစ်ဖြစ်နေတာအနုတယတရားဟောကဆဲတာကိုအကြောင်းပြုပြီးသို့မဟုတ်သူ့ကိုစော်ကားတာကိုအကြောင်းပြုပြီးတော့ထောင်းမယ်နဲ့ဒေါသဖြစ်လာတာပရိယုဌာနအဲဒေါသဖြစ်လို့ ဆွဲထားဆွဲရိုက်တဲ့နှစ်တည်းဖြစ်လာတဲ့အခါကျတော့ဝိတိတ်ကမှာလို့ခေါ်တယ်အဆင့်30เนาะ
တခြားကိလေသာလည်းအဲ့လိုပဲစဉ်းသုံးစဉ်းနဲ့သွားဟုတ်ပြီအဲ့ဒီမှာဝိတိတ်ကမလို့ဆိုတဲ့လူတိထင်ရှားတဲ့နောက်ကနေဆဲတာတို့လက်နဲ့ရိုက်တာနှက်တာတို့ဆိုတဲ့ကျွလွန်မှုတွေပေါ့ဆဲရေးတိုင်းထွားမှုရိုက်နဲ့ကျွလွန်မှုဆိုတဲ့အဲ့ဒီဝိတိတ်ကမကိလေသာကိုဘာနဲ့တားတော့ဆိုလို့ရှင်သီလနဲ့တားလိုက်တယ် ตีละเนี่ยด่าไล่ดิอเส้นโกตีละเนี่ยด่าอะกูชิบาตีละสอดดิท่าเลยสุไบสาไปมั้ยไม่ซ่าอูปอด่าท่าไล่ดิโอเคล่ะเอริโลด่าท่าวิไตกมะกิละไม่ลุ้นเนี่ยไม่ลุ้นเนี่ยเนี่ยด่าท่าอ๋อตีละสอดดิท่าเลยตรัวอะแต่ไม่ตัดผู้ด่าท่าเลยตรัวอุษาไม่อยู่ตรัวตาไม่อยากไม่เปลี่ยนมาผู้วิเยเสวะไม่ต้องผู้เล่มไม่เปล่าด่าดิด่าท่าไล่ ตีละเนี่ยด่าท่าตีละเนี่ยบดุด่าราดงกังโกด่าราล่ะสอกังโกด่าราหมอกิริตาฤหุด่าไล่กิริตาโกด่าไล่เช่นอาภิปานาธิปาตากังผิดเตล่ะผิดครับปานาธิปาตากังโกแลด่าบิดาผิดตัวได้อารินาดานะกังกามิตุเมสาสาระมุตาวาระตุราเมริยะสวยกันนี่ไม่จุลนเนาะอูลิไม่จุลนเนาะสิทธิ์แท้ก็จินัจฉมาจินัมได้ไม่จุลนเนาะวิไตกมะไม่ผิดหรอก เอ้อตีละเนี่ยเผชาไล่ได้ลูกขอเลยตีละเนี่ยกิเลสตาโหเผชาไล่ด้วยสิกังโหแล้วเผชาไปตาผิดตัวเปลี่ยนเลยป้อนอกจากตมะที่สิทธิ์แท้มาตูหาหลุดตัดฉินเนี่ยสิทธิ์ผิดฉินผิดเนี่ยตะเหมียวสาโคฉินเนี่ยสิทธิ์ผิดฉินผิดตูระบาตามเนี่ยเปิ้มมาได้สิทธิ์ผิดฉินหลุดเดียวก็เหลิมมุสิทธิ์กู้ฉินกู้นี่อะเยติสา ต้องซ้าผู้ตัวสึกกุญญ์สึกกุญญ์นี่เลยไอ้เรื่องสึกกุญญ์นี่หมู่หาอัตถิเบิกโลขอได้ผิดปอนี่ล่ะสึกแท้มาอะยังผิดปอล่ะบาเว้ผิดๆลุบไปส่วนสึกแท้ก็ยังซะล่ะเว้ยเลยไอ้สึกแท้มาผิดปอนี่ราโกปริยุทธานะโลขอได้ไอ้ผิดปอนี่หมู่โกไม่ผิดอย่างเลยอ๋อตมะรีจิตสินตะคูเนี่ยจิ้มไปแล้วต้าไล่ได้ไอ้นี่แหละสึกไม่อยากผู้ไม่นี่ ตุเมียเตตัจฉะเนสิกปอมลาတော့ဘာဘယ်လိုကမ္မထာအထုတ်နေတယ်เนาะအာနာပါနာလုံးနေတယ်တခုနှလုံးသွင်းနေတယ်မေတ္တာပို့နေတယ်အဲ့တော့အဲ့စိတ်တွေမလာတော့ချိုးနေတာချိုးနေတာစပ်ချူခိတ်လို့ခေါ်ဖိတာဖိတာလိုက်တော့ဘုဒ္ဓဝါဒီပါဏာတိပါဒဆိုတဲ့စိတ်ကူးတွေမပေါ်ဘူးအာရိဏဒါနာကာမိတုမေသာသနာ ဘုဒ္ဓဝါရသုရမေရိယစိတ်ကူးတွေမပေါ်တော့ခေါင်းထဲကိုမွဲလာတော့ပြီးစိတ်နေတဲ့ဘာလို့တဲ့ချိုးနေတာလေအဲ့ဒါတမာတိအလုတ်နဲ့ချိုးနေတာတွေအတွက်ကြောင့်စိတ်ထဲမှာဖြစ်ပေါ်လာတယ်ဆိုတဲ့ကံတရားကိုတခါတားလိုက်ပြန်တာပဲဟုတ်ကိလေသာကိုတားလိုက်ခြင်းအပြင်ထိုကိလေသာကြောင့်ဖြစ်ပွားလာမဲ့ကံတရားကိုလည်းတားပြီးသားဖြစ်သွားပြန်တယ်ပေါ့ကဲနောက်ဆုံးအဆင့်ရောက်တဲ့အခါကျတော့ပညာ ปัญญาจ้ะတော့အခြေခံဖြစ်တဲ့အနုတ္တိယပိုစစ်တစ်ကိုနက်ဂတစ်ဖြစ်အောင်လုပ်လိုက်เนาะရှင်နေနှလုံးထဲမှာဒေါသရှိနေတာတွေလုံးဝမရှိတော့လောဘဖြစ်နေတာတွေလုံးဝမဖြစ်တော့မောဟဖြစ်နေတာတွေလုံးဝမဖြစ်အောင်အမှန်သိခြင်းလို့ဆိုတဲ့ကိုချင်းတရားကိုကျင့်ကြံကြိုးကိုဘာဝနာအလုတ်ကိုအားထုတ်ခြင်းအားဖြင့် อารมณ์ကိုရှင်းရှင်းလင်းလင်းသိပြီးတော့ပညာဖြစ်လာတဲ့အခါမှာနောက်ဆုံးမှာယန္တာအဆင့်ရောက်သွားပြီဆိုရင်သူတဏ္ဍာမှာကိလေသာတွေအလုံးကုန်သွားတယ်ကိလေသာတွေအလုံးကုန်သွားတဲ့ရတ္တမက်ဆိုတာကုန်သွားစေတတ်တဲ့ရတ္တမက်ဆိုတဲ့ကုသိုလ်ရလိုက်တာနဲ့တပြိုင်နက်ကံနေလဲကုန်သွားပြီကောင်းတဲ့ကံလဲကုန်တယ်မကောင်းတဲ့ကံလဲကုန်တယ်ကံဟူသမျှကုန်သွားပြီเนาะကံဟူသမျှကုန်သွား เออตัฏฐาတော့กิเลสตาပဲกิเลสตาตัดเองกันนี่บ่ป่าตัวได้ป่ะไอ้เฉยมากันก้องสรแล้วไม่รู้တော့อูตัดแต่กันนี่ตาเนี่ยกันก้องรู้เปียวอ่ะเนาะอ่อรัตตมะสรแล้วกุตุเวตอฏฐปัตติเมตะการากามิเมอนาคามิเมรัตตมะสรอะไรเนี่ยกุตุดิไอ้กุตุดิเนี่ยตัวกิเลสตาฤโตตัดไล่
ကိလေသာတွေကိုတတ်လိုက်လို့ရှိရင်ထိုကိလေသာကိုအကြောင်းပြုပြီးဖြစ်ပေါ်လာမယ်ကံတွေကိုလည်းဖျက်ဆီးပြီးသားဖြစ်သွားအဲ့ဒါကိုရှင်အနန္ဒမထေရကရှင်းပြတယ်နံပါတ်1ရသော်ဘုရားဟာဒီကံတရားကိုဖယ်ရှားဖို့အတွက်ကျင့်စဉ်၃မျိုးကိုချမှတ်ထားတာရှိသေးတယ်အဲ့ဒီချမှတ်တာဘာလဲလို့ဆိုရင်နံပါတ်1တိလာကျင့်စဉ်ကိုကျင့်တယ်တိလာကျင့်စဉ်ကျင့်တယ်ဆိုတာဟာ ဘယ်အဆင့်ထိအောင်ကျင့်လဲလို့ဆိုရင်သောတာပန်ပုဂ္ဂိုလ်တရားကံပုဂ္ဂိုလ်ဖြစ်သည့်အဆင့်ထိအောင်ကျင့်တယ်သောတာပန်ဖြစ်လာလို့ရှိရင်၅ပါးသီလပဲတော့ခါမှကျူးလွန်တာမရှိတော့ဘူးเนาะသောတာပန်ပုဂ္ဂိုလ်ရဲ့တဏ္ဍာမှာသီလပြဲသွားအရိယကန္တလို့ခေါ်တယ်အရိယပုဂ္ဂိုလ်တွေဟာအသက်တက်တမိုးထားပြီးတော့ဆောင်ပုရုဇဉ်တွေကြတော့အသက်နဲ့သီလဘယ်ဟာကိုယူမလဲဆိုရင်အသက်ကိုပဲယူမှာသီလက
ဒီလိုဆိုတဲ့အတွေးရှိတယ်အရိယပုဂ္ဂိုလ်ဖြစ်သွားပြီတောတဝံပုဂ္ဂိုလ်ဖြစ်သွားပြီအတ္တနဲ့တိလာလဲမယ်ဆိုလို့ရှင်အတ္တကိုပဲသူတို့ပေးဆက်မှာပဲတိလာကိုတော့ပြတ်ခံမှုလို့သူတို့ဆိုတယ်เนาะဒါကြောင့်မို့လို့တိလာချင်းစင်ကိုပြည့်ပြီးဝါဝါချင်းချင်းအပြင်ကံအချို့ကိလေသာတွေကိုဖယ်လိုက်တဲ့အတွက်ကြောင့် အပေကိုကြားစေနိုင်တဲ့ကိလေသာတွေကိုဖယ်လိုက်တော့အချင်းအပေကိုကြားစေတဲ့ကံတရားတွေကိုလည်းပဲဖယ်ရှားပြစ်လိုက်ပြီးသားဖြစ်သွားတယ်ထို့တူပဲတမာတိချင်းစင်ကိုချင်းတဲ့အခါမှာဇန်ထိအောင်ရောက်ရှိအောင်ကျင့်လိုက်တယ်တမာတိချင်းစင်ကဇန်ကိုကြားလိုက်ပြီးဆိုရင်ဗာစိတ်တွေပျောက်သွားတော့ဆိုကာမဂုဏ်အာယုန်စိတ်တွေလုံးဝပျောက်သွားဒေါသတွေလုံးဝပျောက်သွား အဲ့ဒီတမာတိအချင်းစင်မှာအမြင့်ဆုံးကျင့်တဲ့ပုဂ္ဂိုလ်ဟာဘယ်သူလဲဆိုရင်အနာဂံပုဂ္ဂိုလ်ပဲဖြစ်တယ်အနာဂံပုဂ္ဂိုလ်ဒီတမာတိကိုပြည့်ပြည့်ဝဝကျင့်တဲ့ပုဂ္ဂိုလ်ဒါကြောင့်မို့အနာဂံပုဂ္ဂိုလ်ဖြစ်သွားပြီဆိုလို့ရှိရင်တမာတိဟာပြည့်ပြည့်စုံဖြစ်သွားတော့ကာမိစ္ဆန္ဒဆိုတဲ့ကာမဂုဏ်စိတ်တွေမရှိတော့ဘူးဗျာပါရဆိုတဲ့စိတ်ဆိုးစိတ်ညစ်တွေမရှိ
ဒီကံတရားတွေလည်းမလာတော့မလာတော့သည့်အတွက်ကြောင့်တမာတိခြင်းစဉ်အထွတ်ထိပ်ရောက်လိုက်လို့ရှိရင်ကာမဘုံလို့ဆိုတဲ့လူပြေနတ်ပြေတောင်မှပဲကြော်လွှားသွားပြီးတော့ပြမဘုံထိအောင်သူကရောက်ရှိသွားနိုင်တဲ့အချက်မျိုးရောက်တယ်ပေါ့အဲ့ဒါလို့ရောက်ပြီဆိုတဲ့အချိန်မှာဝိပဿနာခြင်းစဉ်ကိုတိုးမြင့်ခြင်းလိုက်တဲ့အခါမှာသူတဏ္ဍာမှာမပြတ်စည်းဝင်နိုင်တဲ့အာတဝါဆိုတဲ့ကိလေသာ အဲ့ဒါတွေလုံးဝရဆိုင်ပြစ်လိုက်နိုင်တယ်ပေါ့။လောဘဆိုတာလည်းလုံးဝရဆိုင်လိုက်တယ်။မာယွင်းနဲ့အမြင်ဆိုတာလည်းလုံးဝရဆိုင်ပြစ်လိုက်တယ်။မောဟဆိုတဲ့အာတဝါဆိုတာကိုလည်းလုံးဝရဆိုင်ပြစ်လိုက်နိုင်တယ်။ဒါကြောင့်မို့အာတဝါတွေကုန်သွားတာကိုအာတဝဲခရလို့ခေါ်တယ်။တကယ်တော့အာတဝါဆိုတာဒီလေးခုတွင်ကုန်တာမဟုတ်ဘူး။ကိလေသာတွေအလုံးကုန်သွားတယ်။ကိလေသာတွေအလုံးကိုဖယ်ရှားလိုက်နိုင
ဖြစ်သွားပြီလို့ဒီလိုဆိုလို့ရတယ်အဲ့ကြရေနော်ရောဂါတစ်ခုဟာပိုစစ်တစ်ကိုနက်ဂတိဗ်ဖြစ်အောင်လုပ်နိုင်မှာသူကဘယ်တော့မှဒီရောဂါရဲ့ဒီအက်တီဗေးဖြစ်ပြီးတော့ဒုက္ခပေးတာမရှိတော့နက်ဂတိဗ်ဖြစ်သွားပြီဆိုတဲ့အဓိပ္ပာယ်အဲ့ဒါလို့ရှန္နနာမထေမြတ်ကရှင်းပြလိုက်တယ်ဒီကျင့်စဉ်တစ်ခုဟာတတ္တနံဝိတ္တုတိယာသရဝါရီစင်ကြေဖို့ တောကပရိဒေဝနံသမတေကမယဆိုရင်ရခြင်းဆိုတဲ့ဆင်းရဲမှုတွေဒုက္ခဒေါမနတဏ္ဍာကိုဆင်းရဲရခြင်းစိတ်ဆင်းရဲရခြင်းဆိုတဲ့ဒုက္ခဒေါမနတတွေချုပ်ငြိမ့်သွားဖို့ညာယတအဓိကမယနိဗ္ဗာန်လမ်းကြောင်းကြီးပေါ်ရောက်သွားဖို့နိဗ္ဗာန်တတသစ္စကရိယာနိဗ္ဗာန်ကိုမျက်မှောက်ကိုထွေးသိရှိဖို့ဆိုတဲ့ဒီရည်ရွယ်ချက်အကျိုးခုနှစ်ချက်ကိုမျှော်လင့်ပြီးတော့ ဆောဗျာဟာတိလသမารီပညာလို့ဆိုရင်ချင့်စင်တဲ့ကံကိုဖယ်ရှားတာဖြစ်ပါတယ်။ဒါဗုဒ္ဓရဲ့ကံကိုဖယ်ရှားနည်းပဲဖြစ်တယ်ပေါ့။ခုနလိုတပအကျင့်နဲ့တို့မလုတ်ဖဲနေခြင်းရှောင်ခြင်းဆိုတဲ့အကျင့်မျိုးနဲ့ဖယ်ရှားတာမဟုတ်ဖဲနဲ့ကိလေသာကိုတိလသမารီပညာအဆင့်30နဲ့ကိလေသာကိုဖယ်ရှားခြင်းဖြင့်ကံတရားတွေကိုဖယ်ရှားတဲ့နိစ္စနိကို
Yes, of ya, Hoja Soman, Apshibale. The Achekin, Duro Zembreda, Bono. Then the Awoka Lupido. Now, Longa Doka Chunyimbo solution. Gango Mepe Shavene. Longa Mapshenheimau. Gangong Jenny delusion of Pierum Hotevu. Dajamo. Kudo Game Pipi, Audo Game Pipi. Now, so Saint Kudo Kamugo, maybe Tanama Tisau Pichi Apje. Kilidari Ulonga Pelai Nene, Kilidari Kong Dwabi Suing, Kanile Kong Dwabi do, Maya Mapshete, Dajamo, Kameke, Kilidekaya, Kamekeo, Kilida Konyo, Kangone, Kilida Nirodi, Kama Niroro, Kilidari Chonyin Dwalushi, Kani Chonyin Dwari, Kani Chonyin Dwabi Suma, Boa Chonyin Dwar, Eri Boa Chonyin Dwara di Vile. Neighbor Mepsite, Boa Nirodo, Nebana. Puravada went to Rosene, Udi Jet Hare, Neban Sura. No. Say a dog had a alo chonyain beetle, Boa chonyain to are, Neban Mepsite. Eri Neban, Mayam Mache, Ojena Jensure, Tanya Ossieri, let Chundri Nija Oma Pselu. Ojena Jensure, Tanya Ossieri, Lukemo Drekaro, Kilidari, Kay on Loja, Mapsite. Kilidari kema kaniha losong tai muri jopado abi nao soma tuye losong muri ha loa kembia toma pshite eri jama tandia wusenga lokenya ma pshite sura kosi kosi mata na yubi kango peshare chinsen miao chinjan joko ato do munanya vase gondari. Mita boya, tadwa miaswa, piyangwa, chanda javasi, tadwa miaswa, piyangwa, chanda javasi, vidayi jan. Tunga Pshan, Ninjan Javasi, Vidayi Jan, Tunga Pshan, Ninjan Javasi, Eshi Jamma, Sichanda, Luya Sandap Jivasi, Eshi Jamma, Eshi Jamma, Sri Chanda, Luya Sandap Jivasi, Luya Sandap Jivasi, Polanda Dukha Bingasa, Mida Bone Indu Dingama, Manodra Di Davidam, Bawayandu Dukanaka, Mida Bone Indu Dingama, Subambu amidara hu yam yu ba wing wila mini yon yin se yon bong so ya jin yang. Davidan jume o dong, nozom ya zwan tatwa dui. Manandra dim yim yap su sin, iti lin di yizin bi tin sin alon di hu do ye ai ye adrin nai. Dukha bing as a centaura im ya jinda, daya buenlan chanda dukha di hu do kumodra javanu di. Polanda wanda shim, you woman lulia, jinu wejo, pupuin ya goni pivi. Tuganda gali, only de yoshetim yam, bidi hudo, yenano di. Bawa yandu gonswa metwe, jaila yunija vase gondadi. อาตนาโดนิ 2568 ปีก็จะตะกระ
ဖျားနေကစားတဲ့ဓမ္မယုံရေစချနေရဟန်ကန်ရှင်ပြုနာတာအလှူတော်မင်္ဂလာအကျိုးဓမ္မတပင်အခန္ဓာ၌ကြောက်ဆယ်မျိုးနဲ့မိုးကြုံကုန်းရွာဖခင်ကြီးဥစံတင်အာယေရှုရဲ့ဖျားသိမ့်တကွန်တိုင်ဓမ္မယုံလူတိုင်းကမ္မကြီးတော်လှညော့တာကိုတမ်းမြိုင်မိသားစုတို့ဤအမတဒါနဓမ္မဒါနဖြစ်ဖြစ် ဟောကြားအပ်တော်အလှူဒါနမြတ်ပုံညအကြောင်းတရားဒေသနာတော်ဒီကနေ့ညတစ်ပါးသဖြင့်ခန္ဓာကိုယ်ရွှေဖုံးတော်သခင်ရှင်တော်မြတ်ဖျားကြီးမဟာကရုဏာကုံကိုအာယုံပြုကာတိကျဖွဲ့ဆိုအပ်တော်ဝန္ဒနာပနာမအာဒီတကထာကိုရွတ်ဆိုကုသိုလ်ခြင်းဖြင့်စတင်ကြရအောင် โยกัปปะโกติหิปิยัมปะมียังกาลังกรณโตติทุกขะราติเขรังกะโดโลกะหิตายานาโทนะโมมะการุณีกัตตะตัตตะโยนาโทวินิยะญาสวาตัตตะวาอิ ฉันนาสีบาลุลาดองดากุมบองคาทะภิญนาถามีญาจินสินโนญะพะยาติกัปปะโกติหิปิกะเรกะบาอะเยตั่วตินชาโดภิญโนแลอัปเปมียันยีตั่วไตดาพอพะจิงหะมะสวนไหนมาโด กาลังเลอะติญเฉยใต้นี่กบาชีจาโลกัลปัตโลโลกหิตายะตัตตะโลกะอิอโจสีบะอโลงาอดิโตกะระนิอุสสาอะเตฉิเลอิงกามิตตาจีมาตะมีตานินตถาสนีสุญญีหุจะติฐะเวงาตั่วอสุอลุนเขยินโตมุโรโก ကရုဏာတော်ဘုရားရှင်ယံဤတန်ကြိုးကုတ်အားထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချေမြေလုံးအသက်ဆုံးလည်းနှလုံးစေဝံကိုရောဤပင်မင်းသို့ကတောဘဝတဏ္ဍံချိန်ဖတ်များစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏီကန္တတတဝအများယဝေတံကဲ့သို့တဏ္ဍံချေခင်မှာကရုဏာရှင်ဖြစ်တော်မူသော ตัตตนาทัตตวิเนยามยาสวาตัตตวาอิฉันทาสีบาลุลาดองดะกุมบงคาทะภิญนาถามีญาโทสินโดมยะพะยาอานโมยุติเปียงเปาะมังโกเลยอยู่กระโรยโจชิโคจินที อัตถุเวเวตุสิ้นสิ้นแม้ตุยဖြစ်ပါစေတည်းอลุฑานะမြတ်ပုံညာမြင့်မြတ်တဲ့အလုတ်10မျိုးဆိုပြီး ယသဗျာဟောကြားဆုံးမခဲ့တဲ့အထက်ဒါနဆိုတာပထမဦးဆုံးစတင်ပြီးတော့လုပ်တဲ့အလုပ်ဖြစ်တယ်ပါရမီဆိုတဲ့စကလုံးထဲမှာဒါနပါရမီဆိုတာကစပြီးတော့ဆရာတော်ဦးနေဖြစ်ခြင်းညာစတော့လေဒါနပါရမီနဲ့စပြီး ထိုဒါနပါရမီဟာဒေသင်ချင်းတဲ့ကမ္ဘာတသိန်းနောက်ဆုံးဝိတ္တန္တရာဘဝရောက်တည်ထီအားဖျားလောင်းတော့ဟာဒါနကိုဆွဲဆွဲမြဲမြဲပြုလုပ်ခဲ့တာဖြစ်တယ်။ဘာကြောင့်ဒီလုံဟာမြင့်မြတ်တဲ့လုပ်ငန်းဖြစ်တယ်လဲဆိုတော့တိတိကျကျအလေးနဲ့ထားပြီးတော့စဉ်းစားကြည့်ဖို့လိုအပ်တယ်ပေါ့ လောကလူသားတွေဟာကိုယ်အရေးကိုပဲကိုယ်တွေးလို့ရှိကြတယ်တဘော။ကိုယ်
ကြော်ပြီးတော့တွေးတယ်ဆိုတာအလွန်နေပါတယ်ပေါ့မြင့်မြတ်တဲ့ပုဂ္ဂိုလ်တွေနာလဲကိုယ့်အရေးကိုကြော်ပြီးတော့အများရဲ့အရေးကိုထိသွင်းစဉ်းစားတာပဲဖြစ်တယ်အဲ့လိုထိသွင်းစဉ်းစားတဲ့အခါမှာလူတွေရဲ့အလွန်မြင့်မြတ်တဲ့စိတ်တွေတဘောတာဟာ၄မျိုးရှိတယ်လို့မှတ်သားရမှာဖြစ်တယ်အဲ့ဒီမြင့်မြတ်တဲ့စိတ်တွေတဘောတာဆိုတာဘာလဲ မိမိရဲ့ပတ်ဝန်းကျင်မှာရှိနေကြတဲ့သရဝအားလုံးရဲ့အကျိုးစီးပွားချမ်းသာဒုက္ခကိုလိုလားတယ်ဆိုတဲ့မေတ္တာတဘောဘယ်သူကမှမုန်းနေမတည့်ဘူးဆိုတာမရှိဘဲနဲ့မေတ္တာစိတ်ဓာတ်အပြည့်ဝထားနိုင်ဟိတာကာရလက္ခဏာမေတ္တာလို့ဆိုရတယ် မိမိပါဝင်ကျမှာရှိကြတဲ့တက်ရှိသတ္တဝါတွေစုကြုံနေမြင်မခွဲခြားပဲနဲ့အမုန်းတရားကင်းစစ်နဲ့နှလုံးသားနဲ့အလုံးရဲ့အကျိုးကိုမျှော်ကိုးဆောင်ရွက်ခြင်းနဲ့စိတ်နေသဘောထားဟာမေတ္တာမြင့်မြတ်တဲ့အလုပ်ကိုလုပ်တဲ့ပုဂ္ဂိုလ်တွေဟာ မြင့်မြတ်တဲ့စိတ်သဘောထားကိုမိမိတို့ရဲ့ယဉ်ထဲမှာရှိဥစွာထားကြတာမြင့်မြတ်တဲ့စိတ်နေသဘောထားကိုမထားပဲနဲ့မြင့်မြတ်တဲ့အလုပ်ဆိုမလုပ်နိုင်ဖြစ်တယ်ဒါကြောင့်မို့မြင့်မြတ်တဲ့သူတော်စင်ပုဂ္ဂိုလ်တွေဟာသရဝအလုံးပေါ်မှာအမုန်းကင်းစင်နဲ့နှလုံးသားပိုင်ရှင်များဖြစ်ပြီး ကျိုးစီးပွားကိုလိုလားတဲ့စိတ်ဓာတ်တွေမွေးမြူထားကြတာဖြစ်တယ်လူတိုင်းလူတိုင်းရဲ့ယဉ်နှင်းမှာမုန်တိခြင်းဆိုတဲ့စိတ်သဘောထားကင်းစင်ပြီးတော့အများပေါ်မှာခမင်းခြင်းဆိုတဲ့မေတ္တာတရားထားနိုင်အောင် ရှိဥစွာတည်ဆောက်ကြတာဖြစ်တယ်တို့တည်ဆောက်တဲ့အခါမှာကိုယ့်ရဲ့မိတ်ဆွေပေါ်မှာစိတ်နေသဘောထားထားနိုင်တယ်လို့ကိုယ်နဲ့မသိတဲ့ပုဂ္ဂိုလ်ပေါ်မှာလည်းပဲဒီစိတ်နေသဘောထားထားနိုင်ကိုယ်နဲ့မသိကြွနဲ့ပုဂ္ဂိုလ်ပေါ်မှာလည်းဒီစိတ်သဘောထားထားဆိုလိုတာအားလုံးသောတရားတွေပေါ်မှာ တည်တည်ဖြစ်စေမတည်တည်ဖြစ်စေမုန်းတည်ဖြစ်စေချစ်တည်ဖြစ်စေအားလုံးသောတရားတွေပေါ်မှာတူညီသောမေတ္တာတရားကိုထားနိုင်အောင်ကြိုးစားရမယ်လို့အဲ့ဒါလို့မေတ္တာတရားထားလို့အကျိုးစီးပွားကိုလိုလားတယ်ဆိုတဲ့အခါဘာလုပ်တယ်လဲစိတ်ထဲကအကျိုးစီးပွားလိုလားရုံနဲ့ဒါနဲ့တင်ပြီးသလားလို့မပြီးဘူး ကျိုးစီးပွားလိုလားသည့်အားလျော်စွာမိမိပိုင်ဆိုင်တဲ့မိမိရရှိထားတဲ့ပစ္စည်းတွေမဝန်းကျင်နဲ့မြောက်ဝေသုံးဆွဲတယ်ဆိုတဲ့အလုပ်ကိုလုပ်တာပြီးတယ်ကန်းတယ်ရရောမှုရှိတယ်ကိုတယောက်စက်တာသုံးမယ်ဆိုတဲ့စိတ်သဘောထားမရှိဘူး လောကကြီးမှာမိမိရရှိလာတဲ့အရာတွေကိုအများနဲ့မျှဝေသုံးဆွဲခြင်းဆိုတဲ့ဒါနဆိုတဲ့လုပ်ငန်းဟာမေတ္တာကိုရှေးဥစွာဖော်ကျူးပေးတဲ့လုပ်ငန်းပဲဖြစ်တယ်။ဟောဒါနကောင်းမှုလုပ်တယ်ဆိုတာအခုလို့လူကြီးတန်းကြီးလုံးမှဒါနကောင်းမှုဖြစ်တာမဟုတ်ဘူး။နေ့စဉ်နဲ့အမြမိမိတို့မိသားစုအတွင်းမှာပဲ မိဘကိုကြွေးမွေးတယ်သာသမီတွေကိုကြွေးမွေးတယ်ကိုယ်နဲ့ပတ်သက်ရာပုဂ္ဂိုလ်တွေကိုကြွေးမွေးတယ်ကိုယ်အိမ်ရောက်လာတဲ့ဧည့်သည်တွေကိုကြွေးမွေးတယ်မိတ်ဆွေပေါင်းသင်းတွေကိုကြွေးမွေးတယ်မွန်မြတ်တဲ့စိတ်နေသဘောထားနဲ့သူတော်စင်တွေကိုပူဇော်တဲ့လှူဒန်းတယ်ဆိုတယ်ဒီအရာအလုံးဟာ
ကိုပစ္စည်းကိုခွဲဝေပြီးတော့မာနတုံးမယ်ဆိုတဲ့စိတ်ဓာတ်မရှိဘဲနဲ့ခွဲဝေလူတန်းခြင်းဆိုတဲ့ဒါနပါရမီဟာမွန်မြတ်တဲ့လုပ်ငန်းတစ်ခုဖြစ်တယ်အဲ့ဒီမွန်မြတ်တဲ့လုပ်ငန်းတစ်ခုဟာပြုလုပ်သူကိုလည်းအကျိုးပြုတယ်လုပ်သူကပတ်ဝန်းကျင်ကိုလည်းအကျိုးပြုတယ်ဆိုတော့နှစ်ဦးနှောင်းဝအကျိုးရတယ်လို့သူတို့ပြော လူသူနဲ့ယူသူဆိုပါတော့ဒါနဲ့ကောင်းမှုလုံးလိုက်တဲ့အခါမှာလှူတဲ့လူသူရှိတယ်ရှိတယ်လို့ယူသူလည်းရှိတယ်ယူသူအတွက်ကလည်းပဲချက်ချင်းလည်းငယ်မပြေဆုံးတာပြေဆုံးသွားလူသူအတွက်ကလည်းပဲထိုလှူလိုက်ခြင်းဟာတခဏတာမှသူ့မှာဆုံးရှုံးသွားတာလို့ဆိုရတော့လည်းပဲ သူဟာအခိုင်အမာဖြစ်တဲ့ဒါနကုသိုလ်စေတနာကိုသူယဉ်နေနှလုံးထဲမှာပြိုးလိုက်ရတာဖြစ်သည်အတွက်ကြောင့်နောက်မွားထီအောင်မဆိုင်ရဘူးဒီဘဝမှာတည်းပဲတုံ့ပြန်လာတဲ့အကျိုးကျေးဇူးကိုရရှိတာဖြစ်တယ်လောကမှာမလှူလို့မရှိလို့မလှူဆိုတဲ့တန်တရားကမထွက်နိုင်ကြဘူးအေးလူချင်းတန်းခြင်းဆိုတာဟာ မိမိကိုယ်တိုင်ကရဲရော်ရော်ပေးလူခြင်းအဖြစ်သူ့ရဲ့တဘာဝတုံ့ပြန်မှုကကိုယ်မှာရရှိခြင်းဆိုတဲ့အကျိုးကျေးဇူးဟာဖြစ်ပေါ်လာတာဖြစ်တယ်ဒီဘဝမှာတမ္မာအားဖြင့်ရရှိမှုရတော့လည်းပဲဒီဒါနကုသိုလ်ကအကျိုးပေးပြီဆိုတဲ့ဘဝကြလို့ရှင်သူကဒါနဆိုတာယတ္တဒါယက ฉันยังสีเจงโอปีเดตัมปัตติดายกะสีเจงองค์สาริโอปีเดตักขะดายกะก้องยะตุกิริบุญริโอปีเดสุดาทานะก้องมุกะทุบลุไล่เดปีไล่เดอะยาริฮะอลอมมอมยัดเดอะยาริดาဖြစ်เตชะซินซาจิลุบวาลุผิดลาราจินตู่ดอแล้วเว ဒါနပါသူနဲ့မပါသူဟာဘဝမှာအလုံးကွာချားတယ်ဒါနရှိတဲ့ပုဂ္ဂိုလ်ဟာမွေးကြတဲ့ကပစ္စည်းဥစ္စာချမ်းသာကြွယ်ဝတဲ့အိမ်မှာသွားမွေးတယ်ဒါနကောင်းမှုမရှိဘူးဆိုရင်ဆင်းရဲတဲ့အိမ်မှာသွားမွေးတယ်ဒါနကောင်းမှုအတော်အသင့်ရှိတယ်ဆိုလို့ရှိရင်အတော်အသင့်စားနိုင်တဲ့လက်တန်းစားအိမ်မှာမွေး လုံးဝဒါနကင်းမဲ့တဲ့လူဆိုလို့ရှိရင်လုံးဝစားစရာမရှိတဲ့နောက်ဆုံးမှာမွေးလာလို့တောင်အနိမ့်မတတ်နိုင်တဲ့အနေထားမျိုးထိအောင်ရောက်သွားအဲ့တော့လူတွေဟာဒါနရဲ့အကျိုးဆိုတာမတမ်းမကွာခြားကွာခြားဒါမှမဟုတ်တမ္ပတိဒါယကကိုလုံးတဲ့ဒါနကောင်းမှုသည်တမ္ပတိဒါယကစီစဉ်ဥစ္စာတွေကိုပေးတယ် ချက်တဒါယကချမ်းရံကိုပေးတယ်ဒုက္ခဒါယကချမ်းသာကိုပေးတယ်တက်ကဒါယကကောင်းရသူဒီဘုံကိုရောက်ရှိစေတယ်ဆိုတဲ့အကျိုးကျေးဇူးတွေဒီမောမြတ်တဲ့လုပ်ငန်းရဲ့အကျိုးကိုခံစားကြရတာမတောင်းမတမကြောင်းမကြဘဝမှာပြည့်စုံတဲ့ဘဝကိုချက်ချင်းရရှိလာအဲ့ဒါဒါနကောင်းမှုရဲ့အကျိုးပဲ အဲ့ဒီလူချမ်းသာဒုက္ခကိုမမြှောက်ကိုးဘူးတဏှာဝုကလွတ်တဲ့နိဗ္ဗာန်ချမ်းသာကိုမြှောက်ကိုးပြီးတော့လုံးမယ်ဆိုလို့ရှိရင်နိဗ္ဗာန်ဆိုတဲ့တဏှိဒုက္ခကိုလည်းပေးနိုင်တယ်မာနုတိကာသတမ္ပတိဒေဝလောကေသယာရတိယာသနိဗ္ဗာနတမ္ပတိသဗ္ဗမေတေနလဘတိလို့နိတိကနာတုံးမှာမြတ်စွာဘုရားကအတိအလင်း ဟောထားတာရှိတယ်။လူချမ်းသာကိုဘုရားကပေးလေဟောဒီဒါနကောင်းမှုကပေးတယ်။နတ်ချမ်းသာနတ်ပြည့်ရောက်ဖို့အတွက်ဘုရားဖန်တီးတယ်။ဟောဒီဒါနကုသိုလ်ကပေးတယ်။ဒါဖြင့်နိဗ္ဗာန်ကြတော့ရောနိဗ္ဗာန်နဲ့ဒါနကပေးတယ်။ဒါကြောင့်မနုဿိကာသတမ္ပတိလူတွေရရှိတဲ့စီစဉ်ဥစ္စာပဲဖြစ်ဖြစ်ဒေဝလောကေသယာရတိ
นับปีมาเปียวมวยเสียก้าวเนี่ยชนะทุกข์อะไรไปผิดผิดยาสั้นในวันนั้นทำไม่ดีในวันชนะไปผิดผิดนับว่าไม่ดีนั่นแหละไม่ดีเอ้อนี่อารมณ์กุลูฐานะสุเรกุตุกามุริจังยาละบาลุยาสับยาฮอร์เอ้อฐานะเขาอยู่เยอะจุดยาเรียมีอะไรสิมีอะไรสิลุ ก็มองเบี้ยวอะไรสิเมื่อสอบยากะฐานะเยอะจู่ๆตัววารีงานเราตัดตีไม่สวยน้องสงสารเลยทำไมเราเกลียดเอาเมียเวจิมาพิวเวซ่าจะมาพบผู้ลูกที่ดูดามาอีดีโอบาลีดามาฮอทันสิเพราะฐานะสุรามีเมียเด็กลูกพี่ลูกตัววีระบัวกัสซาบีโรฐานะสุรามีเมียเด็กลูกอารมีลงงั้นก็ลุไลจ้า เราส่งเวทันตระเมนเลทที่บอกว่าที่พี่เราเนาะสันสันจะมาฐานะก้ามูพิวเกะผิดอ๋อแต่จะมุอลูฐานะเนี่ยปัญญาฐานะก้ามูโลเชียนเพียงกุลก้ามูรีตุปวาลานั่นเอรันเนปเดบีโรแต่ยุดะบาลีโรมาลาเรมิสรีตุสุราลีก มาด้านในอยู่ปีโรชี้ใจอ่ะที่ต้องจังอ่ะยศสวียาเดียร์ยากูนายุท้าจ่าเร่นั่นดีกว่าฐานะเอจูเนปัตเตปีโรยศสวียาหูลายอยู่ปีโรอายะบายะลายอันเรียวท้าเร่สกาลีรีกูสุท้าละผิดเด็ดฐานะลูสุบีแม่ลู เป็นลูกฐานะมิวอ่ะปูปีโรมมีเด้อจูจีสุจีเด้อสุระข้อยช้ามูเรื่อยสิแล้วจะว่าไอ้ฐานะเนี่ยเป็นเดลลาราดีเนี่ยฐานะเนี่ยจูจีสุบูลูเรติระเนี่ยนั่นเดียปูติจ้าพระเจ้าลูเรก็ลูเรเนี่ยนั่นเดียปูติเดลเลอร์สุนั่นเดียฮะกูต้องกำมือเย่จูเนี่ยแต่เสียงยาละพี่ ได้ยังหมดกรรมพลุบสิวีเดกรรมบ่มามีผิวบีแต่มวยจ้าลูเรียจ้ารอกันตะคุเรกุมีบีแต่มวยระมหาภูอุทานะพลุบสิวีอุทานะพละสุระลูสระเล่าไหนมาซาเล่าเล่าจ้าเดเล่าเล่าจ้าลูเล่าในปูบีโรจูชิ หลวงนาวิริยะเจ้าลูเรียข้างซ้ายจ้าอะไรเช่นลูกการเงินตัวกูตีบีโรลูเรียกูมันเดียบีโรเปลี่ยนไม่ใช่เจ้าแต่มาอาเจนนักการเงินการเงินกูเปลี่ยนจ้าทุกตัวที่แกลูเรียเนี่ยเส้นสาวนี่พวกกูพิซซี่เบนี่ละฮะหลวงนาวิริยะเนี่ยพิซซี่เบนี่อะไรเช่นแต่เจ้ามูลูเรียฐานะเจ้า นั่นเดี๋ยวเราไม่ได้รู้หรือเปล่าครับเช่นนั่นเดี๋ยวเราอาศัยมาลูเป็นเนี่ยแต่นักกรรมบูชินสิ่งเดียวก่อนอยู่ชั้นนั้นพี่วิวว่าอย่าลูเรียจ้ารอแต่นักกรรมบูชินลูกอย่าเรียเป็นมาจูซ่าอัตโนมุสระลูอันนี้เปล่ากันเด็กคนเรียกอากูลูมียาวกันยังวิริยะกันเลยกรรมบูรุเรีย ที่ยังเลี้ยงชีวุลูเร่ที่ยังสิ่งใดใดจูซ่าอัตโนมุสาเลลูเร่แต่จะมุกันได้คุเรกุมีวิโรแต่มวยจาระมหูลูที่การอ่ะหลงละวิริยะมีวิโรแต่มวยจาระกูดีว่าดีใจดีตามันดีจาระลูเร่ปุติระโจซาเร่สระโอวิโรแต่ว่าปะกูกรายจูซ่าไหนมะ จุดยาเรื่องการซาจ้าโยอาลูเรเลดูรูบาเวมาเล่าลุ่ยเชียนประตูมาไม่ยากบ้างจูซาแล้วก็ลงนี้ได้กว่าราจูซาก็ลงลงแล้ววิริยะก็มีวิโรลูโลกก็แต่เชียนยากเช่นลูกยศสาวยากลูกว่าก็อุทานะพลูบาสิวิลุที่ดูพอเลยอุทานะสุระแต่จ้าจ้าเนี่ยเล่าเนี่ยเรื่องวิริยะเย่พละสุระอจิวกู
Ubazi, Mivira, Demuya, Devoa, Miolu, Dilusore Nandi Jaro, Dilomobu, Gamma Pulubazi, Gamma Palano, call it Gangapi, Jochizu, Mitivira, Demuja. Let them would Nadia Bodide in Yasavia Letega. Do they need a dress of beak? Nandi, at last. Listen. ตะกองย่อเฉยมาဖြစ်တယ်မြတ်စွာဘုရားเนี่ยအနိကချင်းကပ်ဖို့ဆိုတာတမအားဖြင့်မလွယ်ကူကြဘူးနတ်တွေလည်းမလွယ်ကူဘူးလူတွေလည်းပဲမြတ်စွာဘုရားကိုစိတ်ကပ်ဖို့ဆိုတာမလွယ်ကြဘူး